ဟယ်လိုအားလုံးပဲမင်္ဂလာပါရှင်ကျွန်မနာမည်ကလိုထรีမွန်လို့ခေါ်ပါရတယ်ကျွန်မကတော့ဒီချင်းမီအကယ်ဒမီမှာတက်ရောက်နေတဲ့ batch 2ကျောင်းသူတယောက်ဖြစ်ပါတယ်အခုကျွန်မပြောပြခြင်းတာကတော့အဲ့ဒီကျောင်းမှာသင်ယူရတဲ့ subject တစ်ခုနဲ့ပတ်သက်ပြီးတော့ပြောပြခြင်းมาတယ်အဲ့ဒီ subject တစ်ခုက Cross Cultural Communication နဲ့ Ethical Leadership ဆိုတဲ့ subject တစ်ခုပဲဖြစ်ပါတယ်အဲ့ဒီ subject တစ်ခုကဆိုလို့ရှိရင်ကျွန်မတွေ့တော့အရင်အကောင်းပေါ့နော်အရင်ကောင်းတယ်ပြီးတော့အာအရင်လည်းစိတ်ဝင်စားဖို့လည်းကောင်းတယ်ပြီးတော့အရင်လည်းကြိုက်တယ်ပေါ့နော်အာအဲ့ဒီ cross cultural communication မှာဆိုလို့ရှိရင်အဲ့ဒီဘယ်လိုပြောမလဲအာကိုကအတခြားလူအများနဲ့တိုင်းတာပေါင်းစုံနေနဲ့မတူညီတဲ့လူမျိုးတွေနဲ့ဘယ်လိုပေါင်းသင်းဆက်ဆံတဲ့လဲအာအဲ့ဒီအရာတွေကိုသိရတဲ့အတွက်ကြောင့်မလို့အရင်ကောင်းတယ်အပြီးတော့ ethical leadership မှာဆိုလို့ရှိရင်အာကိုကအမျိုးအနာကတ်မှာဘယ်တော့ကိုကခေါင်းဆောင်တယောက်ဖြစ်လာခင်မဲ့ဆိုလို့ရှိရင်ဘယ်လိုအာဘယ်လိုလှုပ်တဲ့နဲ့ဘယ်တော့ဘယ်လိုပြုံး တဲ့လေပြီးတော့အာဘလူဥဆောင်တဲ့လေစားတဲ့အချက်အလက်တွေပါတဲ့အတွက်ကြောင့်မလို့ໃຊတယ်အာပြီးတော့အဲ့ဒီ section တစ်ခုမှာဆိုလို့ရှိရင်ကျွန်မໃຊတဲ့ခေါင်းစဉ်၄ရှိပြတော့အဲ့ဒီ ethical leadership မှာဆိုလို့ရှိရင် ethics ကိုအတိတ်ဆိုတဲ့ခေါင်းစဉ်ကိုကျွန်မအရင်ໃຊတယ်အာဘောက်လဲဆိုတော့အာကျွန်မကအနာဂတ်မှာကွာခေါင်းဆောင်တောက်ဖြစ်လာခင်မဲ့ဆိုလို့ရှိရင်အာအတိတ်နဲ့ใกล้နေတဲ့ခေါင်းဆောင်တောက်လေးဖြစ်ချင်မို့နော်အာ အကယ်၍ကိုကခေါင်းဆောင်ဖြစ်လိုက်ခင်မေဆိုလို့ရှိရင်အတင် ਨੇ ကိုက်နေတဲ့ခေါင်းဆောင်ဖြစ်အောင်လဲကြိုးစားမင်းအာဖြစ်လာမင်းလူလည်းယုံကြည်လို့ဘောနော်အာပြီးတော့ကိုကခေါင်းဆောင်တောင်ဖြစ်မလာခဲ့ဘူးဆိုလို့ရှိရင်တော့မှအဲတခြားလူတွေတခြားခေါင်းဆောင်တွေရဲ့လက်အောက်မှာကိုက follow လုပ်ရမှဖြစ်တဲ့အတွက်ကြောင့်လို့အဲ့ဒီကိုရဲ့ခေါင်းဆောင်ကိုကိုရဲ့ခေါင်းဆောင်ကဘလူခေါင်းဆောင်မျိုးလဲဆိုတာလဲကိုကအမျိုးအပ ্লাই လုပ်လို့ရတော့ဘောနော်အဘလူဘောင်းနေ အဲကိုကစစ်စီလုရတော့ဗောကိုအပေါ်ဘလူးပြုမူနေလဲဗောအခုခေါင်းဆောင်ကကိုအပေါ်မှာအဲမတရားမှုတွေလုပ်နေလားဗောအက်တင်နဲ့ကန့်ညီရဲလားဗောသူလုပ်နေရဲအရာတွေသူဥပစောင့်နေရဲအရာတွေကအဲအက်တင်နဲ့ကန့်ညီနေရဲလားဆိုတာကိုလဲကိုကကြီလုရတော့ဗောနော်အဲကြောင့်မလို့အဲ့ဒီခေါင်းဆောင်ကိုကြိုက်တယ်အဲပြီးတော့ S subject တစ်ခုကိုတခြားတငဲ့ချင်းတွေလဲအရန်တင်ခိုင်းစစ်ရှင်နေဗောနော်အဲတိုက်တုံးချင်းနေဗောกว่าအဲအဲကြောင့်မလို့တခြားတငဲ့ချင်းတွေပဲဖြစ်ဖြစ်အဲပြီးတော့ အမ်ဒ uh, ီ subject တစ်ခ uh, ုအဆိုင်ဝင်စားတဲ့လူတွေပဲဖြစ်ဖြစ်ပြီးတော့စေတဲ့အောင်ပီးတာချောင်းသားချောင်းသူတွေပဲဖြစ်ဖြစ်ဒီ subject တစ်ခုကိုအမ်မဖြစ်ဖြစ်အောင်မရရအောင်တင်ယူကြပါလို့တိုက်တွန်းချင်ပါတယ်အာပြီးတော့အဲ့ subject တစ်ခုကိုအခင်ပြီးတခြားနေအောင်မဘယ်လိုပြောမလဲတခြားနေအောင်တင်ယူဖို့အဆင်မပြေဘူးဆိုလို့ရှိရင်ကျမတို့ရဲ့ခြေမီ Academy ဂျောင်းလာခဲ့ပါလို့ဖိတ်ခေါ်ပါတယ်လို့အဲအမြဲတမ်း welcome လုပ်ပါတယ်လို့ဘောနော်အာအဲ့ကြောင့်မလို့ ลาけばと君らのやチェインアカデミーもลาけばとフィコールばれチーズティマれしんバイ